မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ April 15ရက်နေ့အတန်ွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိ Line to 22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ချင်း CDM ဆရာဝန်တယောက်မလေးရှားသွားဖို့ကြိုးစားရမှာကရင်ပြည်နယ်မှာအမောဆုပ်ပြီးတော့တိတ်ဆုံးသွားပါတယ်ဖကတ်မျိုးနဲ့မမုံရွာပန်းချံကုန်းမှာတပတ်အတွင်းအရက်သား3ယောက်အထိလူရက်တက်ဖြတ်ခံခဲ့ရပါတယ်။သတင်းတော်တွေထဲမှာတော့ဂရနီပြည်မှာအဝိုင်းခံထားတဲ့ဖားဆောင်မျိုးကိုစစ်ကူလာတဲ့စစ်ကောင်စီစစ်ကြောင်းဂျားဖြတ်တိုက်ခိုက်ခံရတာမှာဘလို့ရလက်တွေရခဲ့ပါသလဲ။မွန်ပြည်နယ်မှာစစ်ရှောင်ကူညီနေတဲ့ဆရာတော်ကိုစစ်ကောင်စီကရွေးချယ်ပစ်တက်ခဲ့တာဘာလို့ပါလဲ။ရှမ်းမြောက်ကကချင်လူလက်ရဲအဖွဲ့ KIO ကတိမ့်ပိုက်ပြီးအုပ်ချုပ်ရေးချမှတ်နေတဲ့နန်းဖက်ကမှာစစ်စီဂိတ်တွေများနေတာကြောင့်ပြည်သူတွေဘလို့အခက်ကြုံနေကြပါသလဲဆိုတာနဲ့ဂရနီပြည်ကနေရာရွှေ့ပြောင်းမဲ့စစ်ဆောင်စခန်းကဘာတွေလိုအပ်နေကြပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။မြန်မာနိုင်ငံကနေမလေးရှားနိုင်ငံကိုထွက်ပြေးဖို့ကြိုးစားရင်အသက်30အရွယ်ချင်း CDM ဆရာဝန်တဦးဟာဧပြီလ13ရက်နေ့ကကရင်ပြည်နယ်တနီယာမှာအမောဆုပ်ပြီးကွယ်လွန်သွားခဲ့တယ်လို့ဆရာဝန်နဲ့နေဆက်သူတွေကပြောပါတယ်ချင်းလူငယ်ဆရာဝန်ဒေါက်တာခွန်းစင်တုံးခေါ်ဒေါက်တာတူတုံးဟာတွန်းဆာမြို့နယ်ဆိုင်ပွေးမွာရွာသားဖြစ်ပြီးစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်း CDM ဝင်ပြီးတော့မှအလုပ်ရပ်နားခဲ့သူဖြစ်ပါတယ်ဖကတ်မျိုးနဲ့မမုံရွာပန်းချံကုန်းမှာတပတ်အတွင်းအရက်သား3ယောက်အထိလူရက်တက်ဖြတ်ခံခဲ့ရတယ်လို့မမုံဒေသခံတွေကပြောပါရယ်ဧပြီလ6ရက်နေ့ကနေဧပြီလ12ရက်နေ့အထိမမုံရွာကြောက်ဝိုင်းအနီးမှာရှိတဲ့မမုံပန်းချံကုန်းမှာလူရက်တက်ဖြတ်ခံရမှု2ကြိမ်ဖြစ်ပွားခဲ့ပြီးအရက်သား3ယောက်အထိသေဆုံးခဲ့တယ်လို့မမုံရွာကအမျိုးသားတစ်ယောက်က KNG ကိုပြောပါရယ်ရုပ်လောင်းတွေကိုမျက်မြင်တွေ့တဲ့ဒေသခံတွေရဲ့ပြောပြချက်အရတော့ဓာတ်တန်ရံနဲ့တက်ဖြတ်သွားတဲ့ပုံစံတွေကတူနေတာကြောင့်လူရဲ့တက်ဖြတ်မှုကိုကျူးလွန်နေသူတွေဟာတယောက်တည်းဒါမှမဟုတ်လူတစုတည်းကကျူးလွန်နေတာဖြစ်နိုင်တယ်လို့မမုံဒေသခံတချို့ကသုံးသပ်နေကြပါတယ်။ဂရင်းနီပြည်မှာတော်ရိုင်းတိရစ္ဆာန်ကာကွယ်ပေးတဲ့ပေးမဲ့တော်ထင်းတင်းကာကွယ်ဖို့အတွက်လှုပ်ဆောင်သွားမယ်လို့တော်ရိုင်းတိရစ္ဆာန်ကာကွယ်ရေးအဖွဲ့ Wildlife Protection ကဆိုပါတယ်။လက်ရှိဂရင်းနီပြည်နယ်မှာရှားတော်မြို့ရှမ်းဂရင်းနီနယ်စပ်ဖားဆောင်မြို့စတဲ့ဒေသတွေမှာဘေးမဲ့တော်ဆုံ300တိတိရှိတယ်လို့လည်းဆိုပါတယ်တော်ရင်တိဆန်ကကွယ်ရေးအဖွဲ့ကဂရင်းနီစစ်ပေးရှောင်တနေရာမှာပထမဆုံးအကြိမ်လာရောက်ပြီးစစ်ရှောင်တွေကိုတော်ရင်တိဆန်ကကွယ်ထိမ့်သိမ်းစီလို့တဲ့ရည်ရွယ်ချက်နဲ့နန်းနေမြေပဲမျိုးစစ်လူတန်းခဲ့တယ်လို့လည်းဆိုပါတယ်စီရင်တင်းမှနေတဲ့မြောက်ရီမျိုးကစစ်ကောင်စီဝန်ထမ်းမိသားစုဝင်တွေဟာထိုင်းနယ်ဆက်မဲဆောက်မျိုးဘက်ချမ်းမှာရှောင်တိန်နေထိုင်နေကြတယ်လို့မြောက်ရီမဲဆောက်အငါကမောင်းတဲ့သူတွေကပြောပါတယ်ဧပြီလ9ရက်နေ့ကလေးကမြို့တွင်းမှာစစ်ကောင်စီဌာနဆိုင်ရာရုံးတွေကိုပိတ်ထားပြီးစစ်တပ်မိသားစုဝင်တွေဟာထိုင်းနိုင်ငံမဲဆောက်မြို့ဘက်ချမ်းကိုရှောင်တိန်ခိုလုံနေကြတယ်လို့ရင်မောင်းတယောက်ကပြောပါတယ်။နောက်ဆုံးကြံနေတဲ့မဲဆောက်မြို့ဆောင်တပ်ချင်းမြန်တပ်ရင်းခမာယာ295ကိုဧပြီလ17ရက်နေ့ကကရင်မျိုးသားလူမျိုးရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့တွေကအပိသက်တက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဥဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါဂရင်းနီပြည်ဖားဆောင်မြို့ကိုစစ်ကူလာတဲ့စစ်ကောင်စီတပ်သားတွေဂျားဖြတ်တိုက်ခိုက်ခံခဲ့ရပြီးစစ်ကောင်စီတပ်ဖွဲ့ဝင်60နီးပါးကိုလည်းဖမ်းဆီးရမိခဲ့တယ်လို့ဂရင်းနီတပ်မတော် KA ရဲ့စစ်ရေးချုပ်ဗိုလ်မှူးကြီးဖုံးနိုင်ကအတည်ပြုပြောဆိုပါရယ်မြေပြင်ကအခြေအနေတွေကိုတော့သတင်းနဲ့မီဒီယာကွင်းရဲ့သတင်းဌာနကကွန်ပျူတာတင်ဆက်ထားပါရယ်
ဖာဆောင်ကုန်းစစ်ကူပေးပို့လာတဲ့စစ်ကောင်စီတပ်သားတွေကြားဖြတ်တိုက်ခဲ့ပြီးနောက်အမျိုးကလက်ကျစစ်ကောင်စီတပ်ကလည်းလက်နက်ချဖို့တတိပေးထားပြီးလို့ Greeny Siri တတိအေးမြစ်တွေကပြောပါရဲ။ April 17ရက်နေ့ကထူချောက်တပ်စခန်းကနေဖာဆောင်မြို့ကိုစစ်ကူပို့လာတဲ့အင်အား100ကျော်ပါစစ်ကောင်စီတပ်သားတွေကိုမြို့နာကပါပူရွာရောက်မှ Greeny တော်လာရေးတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့တယ်လို့ Greeny တပ်တော် KA ရဲ့စစ်ရေးချုပ်ဗိုလ်မှူးကြီးဘုံနိုင်က NMG ကိုတီးပြပြောပါရဲ။တပ်ပဖြစ်လာတာဟုတ်တယ်မနဲ့မလဲခွင်းလဲစပ်ဖြစ်တယ်ခွင်းစပ်ဖြစ်တော့ညနေ9နာရီထိပေါ်တော့သူတို့ကစစ်ကူလာတယ်လေသူတို့ထူးထောင်းနေမှာစစ်ကူလိုက်လာတော့သူတို့လူနေတူတော့ပြက်ပြက်လာတပ်ပဖြစ်တော့ပေါ့နော်ရှင်ဖတ်မြင်လာရှိတယ်လို့ပြောတယ်ဟုတ်ကဲ့လာတော့မှတ်ပါတယ်စစ်ကောက်စီစစ်ကြောင်းထဲကဗျူဟာမူစစ်ကြောင်းမူအပါဝင်တပ်ဖွဲ့ဝင်56ယောက်ကို Greeny ဒေါ်လာရေးတပ်ပေါင်းစုတွေကအရှင်ဖန်းစီရမိခဲ့ပြီးစစ်ကောက်စီတပ်သားအယောက်40ကျော်တိဆုံသွားခဲ့ပါတယ်။ဒီကြားဖြတ်တိုက်ခိုက်မှုတွေလည်းနဲ့ဆုံအလက်90ကျော်ကိုလည်းတိစီရမိခဲ့ပါတယ်။စစ်ကူလာတဲ့စစ်ကြောင်းကိုဖြတ်တောက်ထားပြီးနောက်ဖာဆောင်မြို့ထဲမှာကျန်နေတဲ့စစ်ကောက်စီတပ်သားတွေကိုလည်းလက်နက်ချဖို့ပြောဆိုထားပါတယ်။ကျွန်တော်တို့လက်နက်ချဖို့တော့ပြောတာပဲလေ။ဒါမှလည်းတို့ကလက်နက်ချဖို့တော့အခက်အခဲရှိမှာပဲ။ဆိုတော့အမေရလုံးတော့ဆိုတော့တိစီတော့ရှိကြတာလို့ပဲပြောမှာနော်။ကျွန်တော်အဲ့မှာတို့ direct တော့များများထားပြီးဖြစ်စမှာရှိတဲ့တက်တယ်ကမကြခင်တော့ပြီးမယ်လို့လိုပဲတူအဲ့လိုပဲတက်ချက်ထားတယ်လေစစ်ကောက်စီဖက်ကလည်းဖာဆောင်မျိုးမကြရေးလေချောင်းပစ်ကူတွေပါအုံပြူနေပြီးဆက်လက်ကုခံနေတာဖြစ်ပါတယ်ဖေဖော်ဝါရီလအစောပိုင်းမှာ Thai Greening နဲ့စမျိုးတစ်မျိုးဖြစ်တဲ့ရှားတော်မျိုးရှိစစ်ကောက်စီတပ်သားတွေကိုလက်နက်ချဖို့ Greening တပ်ဖွဲ့တွေကချိန်ပေးခဲ့ပြီးမဲ့လက်နက်ချအညံ့ခံခဲ့လို့ Greeny တပ်ပေါင်းစုကဖေဖော်ဝါရီလ12ရက်နေ့မှာမြို့ကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့ကြပါတယ်။တိလီလုံးစစ်စင်ရင်နောက်ပိုင်းဖာဆောင်မြို့ရှိစစ်ကောက်စီလက်အောက်ခံတပ်စခန်း9ခုအပါအဝင် Greeny တပြည်လုံးရှိတပ်စခန်းပေါင်း65ခုကိုတိုက်ခိုက်သိမ်းပိုက်ထားပြီးမြို့ခုနှစ်မြို့ကိုလည်းထိချုပ်ထားနိုင်ပြီလို့ Greeny တပ်ပေါင်းစုတွေကမတ်လ23ရက်နေ့မှာထုတ်ပြန်ထားပါတယ်။စစ်ဆောင်အရေးကူညီပေးနေတဲ့တန်ကလောင်ဆရာတော်ကိုစစ်ကောင်စီတပ်သားတွေကပြစ်တက်လိုက်တယ်လို့ဆိုပါရယ်တရင်အပြည့်စုံကိုတော့လွတ်လပ်သောမွန်တရင်အေဂျင်စီကနောင်ကဆက်လက်ပြီးတော့တင်ဆက်ပေးပါမယ်ရှင်မွန်ပြည်နယ်ကြိတ်မျိုးမျိုးနယ်တန်ကလောင်ကြီးရွာမှာစစ်ဆောင်ပြည်သူတွေကိုကူညီပေးနေတဲ့အကြောင်းထင်ဆရာတော်ကိုစစ်ကောင်စီတပ်တွေကမနစ်အေဘီလာ14ရက်နေ့နေ့လယ်ပိုင်းအချိန်မှာပြစ်ခတ်ခဲ့ပြီးတော့ပြန်လုံတော်မူတော်တယ်လို့ဒေသခံတွေကပြောပါတယ်တန်ကလောင်ကြီးရွာမှာအကြောင်းထင်ဆရာတော်ဥဝါယာမကဆုံးဖောင်ပြီးနေ့လယ်12နာရီခန့်အချိန်မှာတကားတူနဲ့အတူကျောင်းကနေကားနဲ့ထွက်လာစဉ်တရနာကျေးရွာအဝင်လမ်းလေးကွာနေရာမှာစစ်ကောင်စီကပြစ်တက်ခဲ့တာပါစစ်ကောင်စီရဲ့ပြစ်ကတ်မှုတွေကြောင့်ကျောင်းထိုင်ဆရာတော်ကတော့နေရာမှာပဲပြန်လွန်တော့ခဲ့ပြီးသူ့ရဲ့တကားကတော့ကြည်ထိတ်မှန်တန်ရာရရှိခဲ့တယ်လို့တန်ကလောင်းဒေသခံတူကအခုလိုပြောပါတယ်အနေအပေါ်မှာစစ်သားတွေနေရာယူထားတယ်အနေအမှာပဲပြစ်ခတ်ရတယ်ကားမပါလာတဲ့ဆရာတော်ကိုရောတကားကိုရောပြစ်သွားတယ်ဆရာတော်ကတော့ပြန်လုံတော်မူပါတယ်။တကားကလည်းကြည်မှန်ထားတယ်လို့တော့သတင်းရတာလေ။ကျဲမျိုးမျိုးနယ်မှာတော့စစ်ကောင်စီတပ်နဲ့တော်လာရေးအားစုတို့တိုက်ပွားဖြစ်နေတဲ့ကျေးရွာနဲ့အနီးအနားရှိကျေးရွာတွေကိုစစ်ကောင်စီတပ်ကတိရက်ခံပြည်သူတွေကိုအပြင်ထွက်တော်လာလှောက်ရှာကွေပိတ်ပင်ထားပါတယ်။ဒီခုလိုစစ်ကောင်စီကပိတ်ပင်သားမြစ်တဲ့ကြားမှာအခြားသောတိရက်ခံတွေကတော်လာလှောက်ရှာနေပေမဲ့လည်းတန်ကလောင်ကျောင်းထိုင်ဆရာတော်ကမှပြစ်တက်လိုက်တဲ့အတွက်ရည်ရွယ်ချက်ရှိရှိနဲ့ပြစ်တက်လိုက်တယ်လို့အခြားတရက်ခံသူကဆက်လက်ပြောထားပါတယ်။အခုတို့တိုက်ပွဲဖြစ်နေတဲ့ကြေးရွာနီနာမှာတော့တွာလာခွင့်တော့မပေးတာဘူး။ဒါပေမဲ့တခြားတရက်ခံတွေကတော့တွာလာနေကြတာပဲ။အဲ့ဒါကိုတို့ကမတက်ဘူး။ဒီဆရာတော်ကမှတက်တာဆိုတော့တို့ရည်ရွယ်ချက်ရှိရှိနဲ့ပြစ်တက်လိုက်တာဖြစ်တယ်။စစ်ကောင်စီတပ်ကကြက်မျိုးမျိုးနဲ့အတွင်စစ်ရှောင်းရေးကူညီသူတွေကိုဖမ်းဆီးနေတာရှိတဲ့အပြင်တပ်ဖြတ်မှုတွေလည်းရှိနေတဲ့အတွက်ကျေးရွာတဲ့စစ်ရှောင်းနေတော့တရက်ခံတွေကစနရိတ်ခါလိုအရိုက်ကိစ္စတွေဖြစ်လာနိုင်တယ်လို့လည်းပြောထားပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းကိုခိုင်မြို့နယ်နန်းဖက်ကရွာမှာ TNL တအန်းဂိတ်နဲ့ KIA ကချင်ဂိတ်စုစုပေါင်း10ဂိတ်လောက်အထိရှိနေပါတယ်။ဒီလိုမျိုးဂိတ်တွေများပြားနေတာကြောင့်ဒေသခံပြည်သူတွေဟာဘလို့အခက်ကြုံနေကြရတယ်ဆိုတာကိုတော့ကချင်သတင်းဌာနကလူလူတင်ကသတင်းပေးပို့ထားပါတယ်။နဖက်ကကျဲရွာတခုထဲမှာပဲအဝံထွက်လမ်းကြောင်းအားလုံးမှာလက်နက်ကိုင်တော်လည်းတပ်ဖွဲ့ကိုစီရဲ့ဂိတ်တွေရှိတယ်လို့ပူပေါင်းဂိတ်တွေလည်းရှိပြီးဂိတ်အလုံးများတာကြောင့်ခီးသွားပြည်သူတွေအတွက်အသာစီဖြစ်ပြီးအခက်ကြုံနေရတယ်လို့တရခန်တွေကပြောပါတယ်။ရောက်ဝန်တဲ့ချင်းဖုန်နီလေးချင်းဖုန်နီကလောချင်းဖုန်နီလောအငုံကိုရန်တင်တဲ့ချင်းလုံးဖုန်နီမှာလနဲ့ကင်တော်လန်ရဲ့အဖွဲ့တွေအများများတဲ့ TNL ရဲ့ကုကန် MNDAA KIA အလုံးရှိတဲ့လမ်းမကြီးအများများတဲ့အဖွဲ့တွေအများများတော့ဂိတ်တိုင်းမှာအခွင့်ဆောင်ရတဲ့
Eddie Gate to my Akun Sonya Chin Apin, Jay or Timaka, Gumpy City didn't do import the Dole Catwara Ball. ကျွန်တော်ကနောက်ခတ်ပေးရမတဲ့ဘုံမရင်းချန်ရုံမတူဝဲရမတဲ့ငါအဲ့ဒါပြင်နမ္ပကကြေးရွာတစ်ခုလုံးကိုမြင်နိုင်တဲ့နမ္ပကကနေနမ္ခမ်ဘက်တွားတဲ့လမ်းပေါ်ရှိတောင်ကုန်းမြင့်ပေါ်မှာတန်ရဝေကတပ်စကန်တီဆောက်လိုက်ပြီးဂိတ်ထထားတယ်လို့ဆိုပါတယ်နမ္ပကကနေနမ္ခမ်တွားလမ်းပေါ်မှာတန်ရဝေဂိတ်နှစ်ခုကုတ်ခိုင်ဘက်တွားလမ်းပေါ်မှာဂိတ်နှစ်ခုမူဇေဘက်တွားတဲ့လမ်းပေ
ตรงจองปอมาเคเอเยกิงาคูลอชิเดลุสุบาเลตะเผ่มาเลกูกังMNDAAกะเจยวาเทกะเซ้ไซนวยกูอขุนก้าวดาฤปิสิเต็งนาฤเลชิเนตะลุตะตาสุซาวดาฤเลชิเนเดลุสุบาเลมะวานนี่วานาอุงกุ้ยงายซอมลองเชียงฟอกะมะวานอะกูยวาเทมาเตียวฤมะเนยีบุอะญาสุกะเตียวฤเปไซจีฤพุ่นเนจาดาผิดเตกูกันตัดฤกะตะตาสุซาวนาอะยันสุรอมะเนยีจาบุ နောင်ကွေးငါရဲ့လက်မြုပ်ကပါတဲ့ငါမနာရှင်တော်ကိုအဲကန်းတဲ့တဲ့တော့ငါတော့ထင်မှတ်ပါဘူးနမကကြေးရွာကိုပြေးခဲ့တဲ့ဇန်နဝါရီလ24ရက်နေ့မှာကချင်လွတ်လပ်ရဲတပ်မတော်ခေအေကအပြေးသိမ်းပိုင်လိုက်ပြီးလက်ရှိမှာအုပ်ချုပ်ရဲရန်တရားတွေလည်းပတ်နေတာဖြစ်ပါတယ်တဖက်မှာတော့နမကထဲမှာတောင်းတမတော်ချင်ရောက်ရင်ကိုကန့်MNDAAကလည်းဝင်ရောက်နေရာယူအသူရှင်တွဲနေထိုင်နေကြတာလည်းဖြစ်ပါတယ် ไทม์กรีนีเนเซตเนี่ยมาคูโลนีจาเรซิบิช่องสแกนตะคูอ่ะอะคูนวยาติกาละจวยมาเนียหรื่บเปียงหนีถ่ายมาผิดแต่ด้วยเนียอะติมาหนีถ่ายผู้อโมกะรีโลอัดหนีเดโลสิช่องสแกนตาวันชิตูเรียเปียวบาเรอะเต้ไส้กูรอกะนาระวะดีไทม์กะมอลีเมียกะเปปุท้าบาเรอะคูเลชิเนียมาหนีถ่ายนาฮาอะแค่แคเรชิเดเปียงแลมันเซตตวยอีอลูแค่แคราจ้ะจวยมาเยฉีนีอีเยปอผิดหนีตูเรโก အချိန်မီဆေးရုပ်ဆေးခံမပေါ်နိုင်ခဲ့ရအသက်သေးဆုံးသွားတဲ့သူတွေရှိလာတဲ့အတွက်ရွှေ့ပြောင်းနေထိုင်ရခြင်းဖြစ်တယ်လို့စပေးရှောင်ရဲ့တာဝန်ခံတူဦးကပြောပါတယ်ကျွန်တော်တို့စခန်းဘာလို့ရွှေ့ပြောင်းရတဲ့အကြောင်းရင်းကားတော့မိုးတွင်းဆိုရင်ကျွန်တော်တို့ရိတ်ခတ်တရားရတဲ့ခက်ခဲရှိတယ်ပေါ့နော်ရိတ်ခတ်တရားရတဲ့ခက်ခဲရှိတယ်ပြီးတော့ကျွန်မရေးပေါ့နော်ကျွန်တော်တို့ လုံးဆောင်ရတဲ့ခံမှာအခက်ခဲနောက်ကျလာတဲ့ကျွန်တော်တို့ဟိုကျုံတွေ့ခဲ့ရတယ်ပေါ့နော်အဲ့ဒီစပေးရှောင်စခန်းမှာကျမရေးပေါ်ဖြစ်ပွားတဲ့လူနာတွေကိုအချိန်မီဆေးရုပ်ဆေးခန်းမပို့နိုင်ဘဲအသက်ဆုံးရှုံးသွားရတဲ့လူနာ၅ဦးထိရှိလာပြီးတရက်တည်းကိုနှစ်ဦးတည်ဆုံးခဲ့ရတဲ့ဖြစ်စီလည်းရှိခဲ့တယ်လို့ဆိုပါတယ်လက်ရှိနေထိုင်ရာစပေးရှောင်စခန်းအထိလက်မဆက်သွယ်ရေးအခက်ခဲတ
တယ်လို့ဆိုပါတယ်။လူဦးရေ1300ဝန်းကျင်ရွှေ့ပြောင်းနေထိုင်ရမှာဖြစ်တဲ့အတွက်တက်ကြီးရွယ်ဦးကလေးတွေအတွက်ပြောင်းရွှေ့ရေးမှာကူညီဆောင်ရွက်ပေးနိုင်တဲ့ကားတွေအတွက်စက်သုံးစီတွေလည်းလိုအပ်နေတယ်လို့တာဝန်ရှိသူကဆက်ပြောပါတယ်။ဘုကားတရားတော့တနည်းတော့ပြီးသွားပြီပေါ့နော်ကျွန်တော်ညခဲ့တဲ့ချိန်ခုချိန်ထိကျွန်တော်ရွှေပြောင်းတော့နဲ့မုကဖြီးလိုက်တာနဲ့မုကပါပြေအယူရင်းပျက်စီးရတယ်ကျွန်တော်တို့ကြုံတွေ့ရတော့အခုလက်ရှိကျွန်တော်တို့မုကတွေလည်းမရသေးဘူးပေါ့နော်ဆိုတော့ကျွန်တော်လည်းရွှေပြောင်းရတော့မဲ့ကလာလည်းဖြစ်နေတော့ကျွန်တော်အဲ့ဒါအခက်အခဲရှိပါတယ်လို့အဲ့ဒီစပေးရှယ်စခန်းမှာနေထိုင်တဲ့သူတွေဟာဘောလခဲမြို့နယ်ရွာတင်းမြို့နယ်မယ်ဆဲမြို့နယ်အတွင်းကစပေးရှယ်လူသူတွေအများစုနေထိုင်ခဲ့ကြပြီးပြီးခဲ့တဲ့2023ခုနှစ်ဧပြီလမှာစတင်တင်းရှောင်ခဲ့ကြသူတွေဖြစ်ပါတယ်။ Greenie Bee နဲ့ Champagne ဆက်ကမိုးပြဲဖဲခုံပါဝင်တိုက်ပွဲကြောင့်နေရစွခွာထွက်ပြေးတင်းရှောင်နေကြရတဲ့စစ်ဘေးရှောင်ဦးရေ3သိန်းခွဲအထိရှိလာပြီးစစ်ဘေးရှောင်စခန်းပေါင်း200ကျော်ရှိတယ်လို့ Greenie Bee ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကဆိုထားပါတယ်။မြန်မာနိုင်ငံမှာအာဏာသိမ်းပြီးနောက်ပိုင်းစစ်ပဋိပက္ခကြောင့်အိုးမဲ့အိမ်မဲ့ဖြစ်လာရသူတွေအတွက်ဟာ2024ခုနှစ်အထိနေတဒမ5တန်အထိရှိလာတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ကပြီးခဲ့တဲ့ဧပြီလ5ရက်နေ့မှာထုတ်ပြန်ထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။